ကျွန်တော်ကတော့အစင်ပြေပါတယ်သူကြီးဆိုတော့ဒီနေ့ကိုနေတူကြီးဆိုတော့ပျောက်ပျောက်ပေးอยู่အစင်ပြေပြေနဲ့ပဲဇလန်တွေကကြိုက်တာပုံစံဝင်အောင်ပေါ့တို့ဆောင်တာအစင်ပြေပါတော့ကိုတော့အားကြတာရမ်းလားရောက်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 စလို့အောင်နေရတာအဲကောင်းပါတယ်ဘာလို့အရင်ခေတ်ကတော့တူသေးသေးကိုဘာလို့ပရိသတ် တည်သွားလို့ရှိရင်အားပေးမှုနည်းမှာဆိုလို့ဆိုရင်ခေတ်ကပုံစံမျိုးတော့အခုခေတ်ကျတော့ဘလို့ဖွင့်လင်းမြင်တာဖြစ်သွားတယ်ခါကျတော့အဲကိုယ့်ရဲ့အင်တာဖက်ကိုချစ်သူတော့ကျွန်တော်ကဘာမှမလေးချပြတဲ့ကိနေကြတယ်ခေတ်ကသူတော့ဒါပေမဲ့အားပေးပရိသတ်ကတော့ကွမလီလင်းပြောတာကိုပဲလက်ခံချစ်ကြပြီးတော့ချစ်နေကြတဲ့အနေတာဖြစ်သွားတယ်အဲအားလုံးစလို့ရတာဝမ်းသာတယ်အားဖွဲ့တာ အဲ့ဒါလည်းအင်းအောင်လူပညာလောကဝင်တာနဲ့အင်းအောင်ကြရတယ်အတူလောက်ဖြစ်သွားတာဟုတ်ပါဘူးအဲ့ဟုတ်တယ်ဟုတ်တယ်အဲ့ခေတ်တုန်းကလည်းတုံတောင်ကလည်းတိတ်မမေးကြဘူးဟိုမီဒီယာတော်များသိကြပါတယ်သိပင်လည်းဒီကိစ္စကိုတုံတောင်ကတော့မမေးကြတယ်ဆိုရအောင်အဲ့လိုဟိုဒရင်အဖြစ်ပါမလားလဲပါလားမြို့သမီးကရင်တော့ဦးကျော်ရေးတေဆောင်တင်ကန်းဆင်းကဟိုကညီနန်းသားတို့နဲ့ ရိုးစက်တဲ့ထဲကဒီကိုပဲသူတို့တော်ဖယ်တယ်ဟောအဲသူကိုယ်တိုင်ကိုကဟိုဒီဟိုပါပေါ့ကျွန်တော်ကိုပဲနောက်ကပံပိုးပေးရတာသူကပို့ပြီးတော့ရှင်းတဲ့တည်တဲ့သဘောနဲ့သူကိုယ်တိုင်ဟိုရှေ့မှာထွက်တာလည်းပါတယ်ပစ်ချက်ပါတယ်ကျွန်တော်များတိတဲ့လူကတော့နေပါပြောတာပေါ့ငွေသေးရေပေါ့အဲဘာလို့အင်အောင်ပြတာလဲဆိုတဲ့ကောင်ဒါပေမဲ့အဲ့အဲ့အချိန်ကအချက်နဲ့တွေ့သွားတော့အစ်ကိုကိုယ်ပဲလိုက်တော
ကိုလို့ကိုရွေးချယ်လိုက်တယ်လည်းအတကူကကိုဘွားအတွက်အကောင်းဆုံးပဲဆိုတော့မှားသွားပြီလားဆိုတော့အဲလိုဆိုတော့ကိုရောကိုရဲ့လောကနဲ့ပတ်သက်တဲ့ ကလည်းဖြစ်တယ်ကိုလောကကြောင်လည်းသူတည်တဲ့ခါကျတော့သူလက်တန်းနေပြီးကိုအများကြီးပံ့ပိုးပေးတာတော့ဒီပြီးတော့ဒီအခုချိန်ထိလည်းရက်တီတာလည်းသူရဲ့ပံ့ပိုးမှုတွေသူရဲ့အဲဟိုပေါ့အားပေးမှုတွေကြောင့်အများကြီးပါလေအဲ့အတွက်ကြောင့်လည်းလူလူကအဲငယ်တဲ့ဘဝကိုပေါ့နော်အဲ့လိုဖြတ်သန်းရမယ်ချင်ပုံစံကတော့တိတ်မောင်းသားရချင်လို့မရှိပါဘူးကျွန်တော်တို့အချက်ကိုးခွဲတာကိုကိုမြေတခုပြောတာနော်ဟိုမားတယ်လ
โอเคจ้ะรอเฉิดเนี่ยรอกว่าก็อ่ะเฉิดเนี่ยโหเฉิดดาวน์โหลดยาวโกปี้แล้วดาวน์อ่าอายายกว่าတော့ဒီဘက်ကဒီဘက်ကဆိုအချက်ကနည်းသွားရင်ငွေကြေးရပုံများတယ်လို့ထင်တယ်။ဒါပေမဲ့အဲ့လိုအချက်ကိုပဲလူတွေကလည်းဒါကိုကျွန်တော်အဲ့လိုဖြေလိုက်လို့ရှင်ထားပြောရင်ပြောအောင်ပါနော်။ဟုတ်တယ်တော်တော်တော့သိခံမှာတော်တော်သိခံမှာဘာလို့တော့အချက်ကိုပဲရင်တော့တော်တော်များခါးစည်းခံရတာများတယ်ဗျ။ခါးစည်းခံရ။ခါးစည်းခံမှာပဲလေအဓိကငွေကြေးမပြည့်စုံလာရင်လူတွေကအကုန်လုံးအယုံလူတွေကဘုရားသခင်ကိုပြောကြတယ်နော်။ဟုတ်အစင်မပြေလာဘူးဟေ့ဆိုရင်တော့ဖြစ်ကောင်းဖြစ်နေပါဘာဒါပေမဲ့ကျွန်တော်တို့အချက်ကတော့ဆက်မပြေးပါဘူးကျွန်တော်တို့ကအချက်ကိုကွယ်တဲ့လူတွေနဲ့ဒီဘက်ကဥနောက်တုံးတဲ့လူတွေနဲ့တော့ကွာသွားတဲ့ခါကျတော့ဒါကျွန်တော်တို့ဘာမှမဝေဖန်လို့ပါဘူးတချို့လဲအဲဘလောက်ပဲချစ်ချစ်ရေစက်မပါဘူးပြောရအောင်နော်ကွဲသွားတဲ့လူတွေအများကြီးရှိတာပဲတချို့လဲသားတွေသမီးတွေမြေးတွေမြေးတွေရတဲ့အထိဟိုအတူပေါင်းသိနေပြီးမှကွဲသွားတယ်အများကြီးရှိတာပဲအဲ့တော့ဆိုလို့ပေါ့ပတ်စံချမ်းသာပြီးတော့လဲဘလောက်တင်တောင်းတောင်းစိတ်နေရွှေတွေတင်တောင်းနဲ့ကျင်တောင်းလဲဟိုရှင်ပြီးတော့တင်တောင်းလဲကွဲတယ်လို့အများကြီးရှိတာပဲအဲ့ဒါတွေတော့ဟိုတရေတွေတတ်မှတ်ပြီးတော့ဟိုမရဘူးလို့ထင်လဲကဲအချစ်ချောင်းလဲခဏနားပြီးတော့ဒီဒိုင်တာပြဖြိုးနိုင်ရတဲ့ဒါကျွန်တော်ပိုးဝင်ကဘာဇာလန်တွေပေါ့နော်ဒါဒီကတော့အမှတ်တရပါဘာလို့ကျွန်တော်နဲ့ချောရတာလဲဆိုတာလဲဒါဒီဝီဒီယိုရိုက်တဲ့ဇာလန်တွေရိုက်တဲ့အချိန်မှာဒါပထမဆုံးပြန်ဆုံတာအရင်ခေတ်တုန်းကကျွန်တော်တချင်းနေမှာတော့ဒုညကုန်းရဲ့မောင်တော်မတွေအများကြီးဟိုအချင်းတော်များစုံခဲ့ရိုက်ခဲ့ကြတာဟိုဒါပထမဆုံးပြန်ဆုံတဲ့အခါကျွန်တော်တို့လည်းမှတ်တရဖြစ်တယ်ဒုညကုန်းတွေကလည်းအဇာလန်တွေမှာအဲဟိုအချစ်တင်နေပေါ့ဒီဆိုပြောတဲ့အချစ်တင်နေပန်တီတိစောက်ထားတဲ့
တော့ဘယ်လိုပြောမလဲဇုံတွဲပေါ့နော်အဲ့ထဲမှာအဲ့တော့ပြောဆောင်ထားတယ်အဲ့တော့ဒီကားလေးကိုဟာ heavily application ရနေပြီးတော့ကြားသမားဖြစ်တဲ့အားပေးကြည့်ရှုကြပါလို့လည်းကျွန်တော်ပြည်သက်တွေကိုပြောချင်ပါတယ်